깔끔한 너를 보라 뽕은 프리미어야 3-in-1 딱속 콧똥 랭마 랭엄 You look 프리미어야 3-in-1 You 펑펑 비롯해 태태태 비롯 무이 비롯다 커피 수프리미어 다 찐어의 프리미어 3-in-1 커피 뭐야 고용지래 고의 커피 프리미어의 퀄리티 ဒီပွဲစဉ်မှာရှမ်းယူနိုက်တက်အသင်းကရှမ်းယူနိုက်တက်အသင်းကိုအချိန်ပိုမှအနိုင်ယူပြီးချန်ပီယံဆုကိုရယူနိုင်ခဲ့ပါတယ်။ဒီနေ့ပွဲဟာအမှန်နဲ့မတမိုင်းအောင်ရှောင်းမှာအကောင်းဆုံးပွဲလို့ပဲကျွန်တော်မြင်ပါတယ်။ဒါဆိုကျွန်တော်မင်းတရားနဲ့ဆယ်လုံးကတူတူပြန်ကိုတူတူပြန်ကိုပြန်ကျွန်တော်ကစားရတာပရိသတ်လာကြည့်တဲ့ပရိသတ်တွေအားလုံးရောလာကြည့်တဲ့လူကြီးတွေအားလုံးရောဘုရားသခင်အားလုံးရ
ဘာမှလိုမျိုးကိုးများလိုက်မယ်လို့ဘူးမှလည်းမတွက်တော့ဘူးဒီလိုမျိုးကြည့်ရတာလဲဒါတော်တော်ရှားမယ်လို့တော့ထင်တယ်ပေါ့အဲ့ဒီပေါ့ဒီပွဲစုရမရတာဒီပွဲရဲ့ရလက်ကိုလည်းချင်းတတ်တယ်ဒီပွဲရဲ့ performance နှစ်သိန်းလုံးပါအောင်လည်းပေါ်ကြတယ်ဗျာဒီပူကျိုးအောင်စံဒိုင်းစုဘိုလူပွဲမှာနှစ်ဖက်စလုံးကကစားသမားအစုံလင်ထည့်သွင်းအသုံးပြုခဲ့ပြီးအပြန်အလှန်သွင်းကိုးတွေနဲ့အတူပြိတ်သက်အကြိုက်တွေ့စီခဲ့တဲ့ရတမြောက်တဲ့ပွဲကောင်းတစ်ပွဲလည်းဖြစ်ပါတယ်